ုံစံလင်းထွန်းကတော့ဒီဒေါကူအရှိစစ်ဒီမိုစီအရေးတော်မှာလဲဒီအခြေခံကြောင်းသားတာမကဖွဲ့ဝင်တယောက်နဲ့မြို့နယ်မှာလဲကျွန်တော်ကမြို့နယ်မှာဆောင်ရွက်ခဲ့ပါတယ်ကြောင်းသားကောင်းဆောင်တယောက်ဖြစ်ပါတယ်အဲ97မှာကျတော့သူတို့ဒီလူငယ်လှူရှာမှုနေနဲ့ဒီဒေါကူက90ပြည့်နှစ်ရွေးကော်ပွဲရလာကိုအကောင့်ထဲပေါ်ခဲ့တဲ့ဒီ SCGV ကိုထောက်ခံတဲ့နေရဲ့ပြည်လဲစီယုံမှုလုပ်ငန်းတွေကိုလှုပ်ဆောင်ရင်းနဲ့အဲသူပါဝင်ကျောင်းသားလူငယ်အားလုံးပေါင်း၁၈ယောက်ပါဒီပုံမှန်ငါးညနဲ့ဖန်ခံရပေါ်1900နှစ်ကြာခဲ့ပါတယ်1900နှစ်ကြာစင်ပါပဲကျွန်တော်နဲ့သူကအင်းစိန်ထောင်မှာဆုံကြီးခဲ့ပါတယ်ကျွန်တော်အင်းစိန်ထောင်ရောက်တဲ့ခါမှာအာသူကပထမဆုံးကပထမအကြိမ်ကာဆောင်ပွဲအားထောင်ကြခဲ့ဆရာတော်တမတော်တွေသူပဲဒီဝကြီးဝင်းငယ်အင်းစိန်ထောင်ထဲမှာပြည်ယူခဲ့တဲ့လူငယ်တူဖြစ်ပါတယ်ကျောင်းသားကောင်းဆောင်တယောက်နေနဲ့မီးလိုပဲနိုင်ရေးအကျဉ်းသားဖြစ်ခဲ့ကြတဲ့ဆရာတော်တမတော်တွေကိုတအားသဖြင့်ဝကြီးဝင်းငယ်ပြုလုပ်ပါတယ်သူတို့ရဲ့အဲ့ဒီကာလမှာဆိုရင်ကိုစော်လန့်ထောင်းဟာထောင်ဝင်စားအေးရပို့မယ်လို့ရှိပါအောင်ထောင်ထဲမှာလည်းသူကပတိထိုးရတယ်အဲလက်ကင်ပေါ်လေးတွေဒီဒီနန်းလုံးချီနေတဲ့အဲရက်ပေါ်သူအရာတွေကိုအဲသူထောင်ဝင်စားအတွက်ထောင်ထဲမှာလည်းပဲသူကဖန်တီးရင်းနဲ့အဲ့လိုဖန်တီးရင်းနဲ့ပဲတခါသူ့ရရမြလောဟာကလည်းငွေလေးနဲ့ဝကြီးဝင်းငယ်သူကဆရာတော်တမတော်ရဲ့ပြုစုခဲ့တဲ့အဲကျောင်းသားကောင်းဆောင်တယောက်ဖြစ်ပါတယ်။အဲကြတော့ကျွန်တော်တို့ဒီအင်းစိန်ထောင်မှာသူနဲ့ရောင်ကိုက95 96မှာဆုံးစည်းခဲ့တာဖြစ်ပါတယ်။ထောင်ထဲမှာကျွန်တော်တို့ဒီအဲ့ဒီကာလမှာထောင်ပိုင်းရေးဥလူလာတော်ကနေပေါ့ကျွန်တော်နိုင်ငံရေးကျင်းသားတွေကိုတောင်ဝအလုပ်ချနေခိုင်းဖို့စီမံချက်တွေဆွဲခဲ့ပါတယ်။သူတို့ကဒီရာဇဝကြီးပုတ်ကန်ဒီအောင်မှာထားပေါ့တက်စိတ်တွေဖွဲ့ပေါ့အဲသူတို့ပုတ်ကန်နေလဲသူအေးသူစားသူခိုင်းတဲ့အတိုင်းလုပ်တယောက်အပြစ်ရှိရင်အားလုံးအေးယူဖို့အဲတက်စိတ်တွေဖွဲ့ဖို့စီမံချက်တွေဆွဲကြပါတယ်အဲ့ဒါတွေကိုဒါကျွန်တော်တို့ဒီအင်းစိန်ထောင်တွဲမှာကျွန်တော်အဆောင်မြင်မှာကျွန်တော်အဲ့ဒါတွေကိုဆန့်ကျင်ကြတဲ့လှုပ်ရှားမှုမှာကိုစော်လင်းထောင်ကတက်တက်ကြွားပါတယ်ကျွန်တော်တို့ဤသူသူလဲထောင်ပဲဟာအေးယူခံပေါ့အဲသူလဲတိုက်ပိတ်ခံတဲ့အဲထောင်နဲ့နိုင်ငံအကျဉ်းသားလှုပ်ရှားမှုမှာသူကိုယ်တိုင်ပါခဲ့တဲ့ကောင်းဆောင်တရားဖြစ်ပါတယ်။အဲသူအာသူနဲ့ကျွန်တော်တို့ကတော့98မှာကျွန်တော်တို့ကသာပြီးထောင်မှာထောင်ရောက်ပါသွားတော့သူကတော့အဲ့ဒီမှာနောက်ပိုင်းမှာ9နှစ်ပြည့်တဲ့ခါမှာသူတို့အင်းစိန်ထောင်ကနေလွတ်သွားတယ်။အဲလွတ်သွားပြီးနောက်ပိုင်းမှာသူလည်းဒီကျောင်းသားလှူရှာမှုတွေဆက်လက်လုပ်ကိုင်နေတယ်။2003မှာဘဂတပြန်လည်ဖွဲ့စည်းရေးကိုဟိုကျွန်တော်သားဖြစ်သူတို့ငွေနာဆေးအောင်လုပ်နေသူတို့ပြန်လည်ဖွဲ့စည်းလုပ်ကြပါတယ်။အဲ့ဒီလိုလှူရှာမှုလုပ်တဲ့ခါမှာအစီပိုင်းတက်သူကဝင်ကိုလက်ပေါ့ကိုဝင်ကိုလိုလေပါပါတယ်အားလုံးမအားလုံးမအကြောင်းသားလူငယ်တွေအားလုံး6ဦး20ကြားခဲ့ပါတယ်ဘာကတပြန်လဲဖွဲ့စည်းရင်းနဲ့သူတို့ဒီအကြောင်းသားလှူရှာမှုလုပ်ကြရင်းနဲ့အထူးသဖြင့်အဲဒီကာလကအဲလက်ပြမိဖို့ခုနှစ်ချက်ကိုဟိုအဲလက်မခံနိုင်အောင်ဂျင်ညာချက်တရက်ကိုဘာကတအနေနဲ့တောင်းဖို့ဆက်ထုတ်ဖို့ဖြန့်ချဖို့လုပ်တဲ့အခါမှာသူတို့အားလုံးဖန်ခံရပြီးတော့အဲဒီမှာဒီ20ကြားခဲ့ပါတယ်နေ့နေ့ဆက်ကြားတဲ့ခါမှာသူကဒီထောင်ထဲမှာနေဒီထောင်ထဲကြမ်းမာရေးဆောက်ရှောက်မှုဉာဏ်ဖြစ်မှုတွေနဲ့သူကနောက်ဆုံးမှာထောင်ထဲမှာရောဂါတွေရပြီးနောက်ဆုံးမှာဒီအတက်ခင်စာဖြစ်ပေါ်ခဲ့ပါတယ်တက်ခင်စာဖြစ်ပေါ်တဲ့ခါမှာကုသခြင်းသိရှိခြင်းကနောက်ကျနေတဲ့အတွက်နောက်ဆုံးခုလိုဒီဒီကနေအချိန်ကြီးရောက်တဲ့ခါမှာဘုန်းကြီးခြားတော်ကဆင်းနေတာပါပါပေါ့နောက်ဆုံးအဲထောင်ထဲရောက်တဲ့ခါမှာလူသားစုနဲ့သူပြီးခဲ့တဲ့လအသုံးငယ်ရင်းတွေမှာလည်းကျွန်တော်ကမြို့မှာအတိဆုံးရတာဖြစ်ပါတယ်။ကိုယ်စံတော်တောင်းကသူဒီចောင်းသားအရွယ်ရနေပေါ့ဒီចောင်းသား88ဒီမိုစီရေတော့မှာလဲပါခဲ့တယ်လို့97ရုပ်ကောက်ပဲရလာအောင်တဲ့ပေါ်ခဲ့တဲ့ဒီ SUV ထောက်ခံတဲ့ចောင်းသားလှုပ်ရှားမှုမှာလဲပါခဲ့ထောင်ကြခဲ့တယ်။တစ်ခေါက်လုံးမှာလဲဒီဘာကတာပြန်လဲဖွဲ့စည်းရင်းနဲ့ဒီဒီចောင်းသားလှုပ်ရှားမှုတွေလုပ်ရင်းနဲ့ဒီလမ်းပြမြေကို9ရက်ကိုဆန့်ကျင်တဲ့လှုပ်ရှားမှုတွေလုပ်ရင်းနဲ့ထောင်ကြခဲ့တယ်ဖြစ်ပါတယ်။အဲကျောင်းသားဘီဘီသူကထောင်ထဲမှာနေတယ်။ထောင်လက်ချိန်နဲ့အားလုံးပေါင်း15နှစ်ဒီပါသူနေခဲ့နေတယ်။နောက်ဆုံးဒီလိုအသက်ဆုံးရတဲ့ဘဝမျိုးတစ်ခုဖြစ်ပါတယ်။အဲကျောင်းသားတရားမနေနဲ့သူကကျောင်းသားအာတမကလှူရှာမှုတွေလုပ်နေတယ်။ကျောင်းသားတမကတမိုင်းတော်လာရေးအစဉ်လာဖြစ်တဲ့တိုက်ပွဲဝင်တမိုင်းကိုသူကိုယ်တိုင်ဆက်လက်တိုက်ပွဲဝင်နေတယ်။နောက်ဆုံးယောဂရနေခဲ့တဲ့ဒီဖြစ်ခဲ့တဲ့အဲ့ဒီပဲကျွန်တော်လည်းရည်ရွယ်မိအောင်ဒါကြောင့်ကျွန်တော်တို့ဒီနေ့မှာရက်လည်ကိုကျွန်တော်တို့ကိုယ်တိုင်လည်းအားပေးပြီးသားစုအားပေးခဲ့တဲ့ဒီရက်လည်ကိုကျွန်တော်တို့အပြည့်အဝရောက်ခဲ့ပါတယ်ဟုတ်ကဲ့ဟိုဒီကိုစော်လင်းထွန်းလို့မထင်မရှားနဲ့
အသက်သေးဆုံးတဲ့အထိဒီဗမာပြည်ရဲ့ဒီမိုကရေစီအရေးဆောင်ရွက်ခဲ့တဲ့သူတွေကိုကျွန်တော်တို့နိုင်ငံရေးလှုပ်ရှားမှုတမန်းမှာဘလို့မှတ်တမ်းတင်နေတယ်လို့အကြံနဲ့ထင်ပါတယ်ဟုတ်ကဲ့လက်တွေ့မှတ်တမ်းကတော့ဒီနေ့မှာတော့ရဲလက်နေမှာတော့ဒီကျော်တော်အားမျိုးနဲ့အစိုးရတိုင်းစာပေးရတိစာတင်တိုင်းကဆရာတော်တွေကဒီမနေ့9နိုင်မှာသူရေစကြပြတမ်းဝေးတဲ့အခါမှာဆရာတော်ခေါ်တာကျွန်တော်မှတ်သားလိုက်ပါတယ်ကိုဇော်လက်နှုတ်ကိုအညာတရသူရဲကောင်းအနေနဲ့သူဆရာတော်တွေကိုယ်တိုင်းဒီလောကအဖြစ်မြေကြတော့ဒီချင်းမြင်ခဲ့ပါတယ်ပြာကိုစလဲတော့ဒီဒီနေ့မှာရက်လက်နေမှာဆရာတော်ကဒီအမြတမ်းဝေခဲ့ပါတယ်အမြတမ်းဝေခဲ့ပြီမဲ့ဒါတစ်ချိန်မှာဓာတိမူစီရတဲ့ချိန်မှာဒုတိယအချိန်ပြအတန်းဝေမယ်လို့ဆရာတော်ကိုယ်တိုင်ဒါမင်ကြားခဲ့ပါတယ်ဆိုတော့ဒီထောင်ထဲမှာလှုပ်ရှားရင်းနဲ့အဲဘာမာပြည်ဒီမူစီအရေးတော်မှာလှုပ်ရှားရင်းနဲ့အဲဒီမူစီကြီးဟိုးပါမှုမှာကိုစလဲထောင်းလို့ပဲဒီမိုစီမရခင်မှာကျွေးလင်းသွားကြတဲ့အကြောင်းသားတွေရဟန်းသားတွေဒန်းသားတွေပြည်သူတွေတော်တော်များနေပါအဲ့လိုမပြီးဆုံးနေတဲ့ဒီမိုစီအကျိုးပန်းမှုတွေမှာဟာဟိုထင်ပေါ်ကျော်ကြားလို့ကဘာတိဗမာတိဖြစ်တဲ့ပုံစံတွေရှိကြတယ်လို့ပဲဒီတမိုင်းဝင်ပေမဲ့ကပြင်းအတင်မခံကြရတဲ့ကိုစော်လန်းထုံးလို့အညာတရသူရဲ့ကောင်းတွေလည်းရှိပါတယ်အဲ့ကြတော့ထောင်ထဲမှာလည်းဖြစ်ဖြစ်ထောင်ပြင်မှာလည်းဖြစ်ဖြစ်လှုပ်ရှားရင်းနဲ့ကျေလည်သွားကြရတယ်တက်ဆွန်သွားကြရတယ်ဒီမူစီအညတရသူရဲကောင်းတွေကိုကျွန်တော်တို့တိုင်းပြည်မှာရှိတဲ့ပြည်သူတွေကတနည်းနဲ့ဒါတွေကိုကျွန်တော်တို့ကမတန်းဝင်အောင်ကပြေးတင်အောင်ဟိုဒီလိုဟိုအတက်ဆွန်သွားကြတဲ့အကြောင်းသားကောင်းကောင်းတွေနောင်အလားတူဟိုအတူယူပဲဖြစ်အောင်နမူနာပြတင်ကားစာယူနေအောင်ကျွန်တော်တို့ကဒီတမိုင်းစင်မပြတ်အောင်ဒီပြည်သူတွေကကိုယ်စားလုံးတော့အပါအဝင်အညတရသူရဲကောင်းတွေကိုအတိမတ်ပြုနေတဲ့နောင်ဒီလိုဒီမိုစီအရေးတော်ပုံမှာဒီမိုစီကြိုးပမ်းမှုတွေမှာအကြံနဲ့လူငယ်တွေလည်းအကြံနဲ့ပြည်သူတွေလည်းနမူနာပြုတ်ပေါ့ကိုကျိုးဆုံပေါ့တိုက်ပွဲဝင်နိုင်အောင်ဒါတွေကိုကျွန်တော်မမေ့ပြအောင်ဟိုတမိုင်းမှာဒီမတန်းတင်တက်ပါတယ်ဖြစ်နိုင်မှာဆိုရင် AK ကနေပြီးတော့ဒီနေ့ထိဒီမိုစီရေတော်မှာအကြဆုံးသွားကြတယ်အသက်ဆုံးသွားကြတယ်ဒီညရသူရဲ့ကောင်းတွေကိုမှတ်တမ်းတွေကိုကျွန်တော်တို့ကစနေတရားထိမ့်သိမ့်ပြီးတော့ပြည်သူတွေတည်အောင်အတိပေးတဲ့လို့ကျွန်တော်ကရှိစေ။နောက်တစ်ချိန်မှာလည်းဒါတွေကတမိုင်းစာအုပ်နေနေပြည့်စုံတဲ့လို့ကျွန်တော်မြင်ပါတယ်။